ဥပဒနာရှိတဲ့ဟာဒုက္ခဒိသပိုင်းခြားသည်ဖြင့်ကျင့်တစ္စာ၃ပါးမှာရှိမှုကိစ္စကြီးကြီးပုံပြောခဲ့ပါတယ်ဒုက္ခဉာဏ်ကကျင့်တစ္စာမှန်စွာသိမှုကြီးဆိုတော့ဒီမှာဆောင်ဖို့လည်းပြောခဲ့ပါတယ်မဲ့ထိုက်တာမှာတော့နိဗ္ဗာန်မြင်ပြီးကျန်တုကတစ္ဆာ၃ပါးမှာဒီလိုကိစ္စပြီးပြရပါဘူး။ဥပဒနာရှိတိုင်းနဲ့အထက်ကွာချားပါတယ်။ဥပဒနာရှိတိုင်းကဒုက္ခတစ္ဆာပိုင်းဒါလည်းပြရပါမယ်။ကျန်တစ္ဆာ၃ပါးအလိုလိုကိစ္စပြီးပြ။ဒီရမယ်ထိုက်တာပါဒီရမယ်ညာကလိမ့်ပါအာယုပြပါ။လိမ့်ပါအာယုပြပြီးမှလည်းဒုက္ခသစ္စာပိုင်းခြားသိမှုတရားဝင်လာ။ဒုရသစ္စာသိချာမှု၊ဒုက္ခသစ္စာ၊ဒုက္ခသစ္စာပွားမှုတရားဝင်လာ။နိဗ္ဗာန်မြင်တာကျင့်သစ္စာမှန်စွာသိမှုကြီးတယ်။အဲဒါနှစ်မျိုးဈာန်ကြက်ပေါ့။အဲဒါတော့နောက်ပိုင်းကျမှပြောမှာပဲ။အခုတော့ဒီကနေ့နီးလောက်တော့ပြီပါသေးတယ်။ဒါကမနေ့ကကျုပ်တို့ညီကောင်မအစရှိတော့ဖြစ်ပြတဲ့ငယ်ရုပ်နာခန္ဓာဒုက္ခတစ္ဆာထိုက်တဲ့တရားတွေသူဖြစ်တဲ့လိုက်ပြီးတော့တရားထိုက်ရှင်းလာတဲ့ကြီးကိုစိုးစိုးရင်းရှိတော့ပြရောင်းလေးမှာစကလုံးရှိတဲ့ကြားတယ်သဘောမှန်လေးကြီးတိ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 လာဒုက္ခတစ္ဆာဆိုင်ချပြီဒီလိုတွေကမတိမရှိတော့ဘူးဘောမတိမလာတော့ဘူးဘောမတိပြောက်ဘူးဝိညာဉ်ရဲ့သင်္ကြပ်ပေါ်တဲ့ဒုက္ခသစ္စာတည်းတဲ့တရားတွေဖြစ်ဆက်လာပြီးတော့မရှိလို့မတိရောမတိရောဆိုရဲဆိုတာပေါ့ဆိုရဲလောကလာနေတာပဲပြီးတော့ပြေသွားတယ်သူသမာဓိကတော့အဝိဇ္ဇာကိစ္စတော့ကိုလည်းသမာဓိကတော့လည်းရှိပါကျွယ်မှုကျွယ်မှုကကျွယ်လာတာပဲအကောင်းနဲ့တစ်ခါရှိရမလို့ဆင်းတဲ့တစ်ခါတည်းပါရပြီးတော့ဆုတ်ကုန်ခါငါပဲငါကနာငါကြတာပဲငါကနာနာစားတော့ရှိတာပဲငါလို့တော့ဒီလိုဒီလိုကျွယ်ဖို့ပြီးတော့ဆုတ်ကုန်ခါကျွယ်လာတာဒီလိုတော့လည်းဖြစ်တာဒီတစ်ခါကျွယ်တော့မကျွယ်တော့ဘူးကကျွယ်တာလည်းမရှိတော့ဘူးကအနာကမြရာကြီးရဲ့အာရုံကိုခါလုံမှုတိတ်တဲ့အနေနဲ့လက်နှမ်းတဲ့သဘောပဲဒီကဥပဒါကတော့နှမ်းမှုကထုတ်ထားတယ်လက်တော်မနှမ်းတော့ဘူးဆိုတော့မဆုံးတော့မဆုံးဘူးတော့ဘူးပေါ့ဒါတဘာဝပဲလက်နှမ်းမှုကထုတ်လို့ဆိုလက်နှမ်းလက်မနှမ်းတော့မထုတ်တော့ဘူးဥပဒါနဲ့ကျင်းတာဒီနဲ့ပဲဝိဇ္ဇာတနာဥပါဒံခေါ်တဲ့ကိဋ္တာဝဝလို့အလယ်ရတာ။ဒီကိရာကကိဋ္တာဝအလယ်ရဖို့ပဲဥဒမရဲမှာဒါကြီးကြည့်ရမှာ။ဒါကြီးလို့လဲဆိုတော့ဒီရည်မှာလည်းဟာကိဋ္တာဝပဲရင်းခံရတော့သကလမိတာသတ္တနာဝတ္တဒုက္ခကိလေသာမူလကံဟုတ်ဆိုထားတာသတ္တဝါတွေအလုံးစုံဆင်းရဲဟာဆင်းရဲမှလည်းရဟာဟုတ်ဆင်းရဲဟာကိလေသာအယုတ်ဆောင်ရှိတယ်ဆိုတာဆင်းရဲရှိပေါ်တယ်များကိလေသာရင်းခံနာရည်ကိလေသာမေတိဘဝတိဒုက္ခအယတေရိဒုက္ခစေတုဘူတာလို့ဆိုတာကိလေသာတို့ဒီဘောဓိဒုက္ခတို့ဖြစ်ခြင်းမှလည်းပဲရှင်းရတာပဲဆိုတော့ဖြစ်နေကြတယ်ဆိုတာပဲဟုတ်တယ်လို့မပြီးမရောဘူးဖြစ်နေတာရှင်းရဲ့ပဲကျေးဇူးအကြောင်းလေးဖြစ်တာလားလောဘကြီးဖြစ်နေတာကရှင်းရဲ့နေတာလားဆောက်ကျေးဇူးအကြောင်းလေးဖြစ်တာ
ေလောင်းကြီးမျိုးမျိုးဖြစ်နေရတာလေဆိုဖြစ်နေတော့ဆိုအဖေကြီးအကြောင်းလားဖြစ်ရတာဖြစ်နေတော့ဘာလို့လဲဆိုရလို့အာယတိတိဒုက္ခဟိတိဒီတာနောက်တစ်ခုမှာလဲဆိုရကြီးအကြောင်းလို့ဆိုရတာဒီကနေ့ကဆိုရဖြစ်တော့လဲဆိုရနောက်ဒီမှာလဲဆိုရကြီးအကြောင်းမကောင်းတာ။ဒေဟိဒေဟိပတ္တံတတပံတိပိဋကယံတိ။အရင်ကိဋ္တာရီနဲ့ရော။ဒီလိုဟာတတပံတိဆိုတော့ဒီလုံးနေကြတာ။ဒီပန်းနေကြတာ။ပိဋကံဖြစ်ဖြစ်ခံရတာ။ဒီလက်တော့။ဒါပေမဲ့ကိဋ္တာတော့ပူမနဲ့မကြည့်လာတော့ဘူး။အများဆုံးအခုလည်းဒီကရတာဖြစ်နေတော့ဒီကမကျင်းတဲ့ပုဂ္ဂိုလ်ကိုနှိမ့်သက်တာနှိမ့်သက်တော့ဒီမှာတော့သူကမြည်နေတော့ပူတာပဲအဲဒီမြည်ဟာလောင်စာကြီးလောင်လို့ပြန်ပူတာပဲနောက်ပြီးပြီးသွားတဲ့ခါကျတော့လောင်စာမင်းကြီးကျန်နေတာသူကမကျင်းသေးတဲ့ပုဂ္ဂိုလ်ရဲ့စိတ်ကိုသူဝဲလာလို့ရှိရင်လောင်လိုက်တာပဲပူတာပဲအဲဒီလိုတတတူပြီးသွားတဲ့ခါကျတော့စိတ်ကဟာမြင့်ပြီးတော့မင်းနဲ့ကြံနေရတာ။နေရောက်ကြကောင်းတဲ့တရားတွေ။ဒီအဲ့ဒါတွေဥတည်ပြီးတော့ရှုချက်နေရတာ။ဥဒ္ဓမာအရိယမင်းရဲ့ရှေ့ရေးဥပ္ပဒါညာခေါ်တဲ့လောကီဝိပဿနာဉာဏ်လေးပါ။ဒီလိုလောကီမဟုတ်ဘူး။ဘယ်လိုလဲဘယ်လိုလဲဘယ်လိုလဲဒီပါလို့ရတာပါလားဉာဏ်တော်ဖြစ်နေပါတော့ဒီဟာတွေဖြစ်ပြီးတော့ဒီလိုပဲကျွန်တော်ဖြစ်ပြီးဒီမှာဒီလိုကျွန်တော်ဖြစ်ပြီးတာသာတူကြတာဘာလို့ဆုံးဖြတ်ကြတယ်လို့ပြောရတာဆုံးဖြတ်ကြတယ်ကြာဆုံးဖြစ်တော့ဆိုတော့ပွားတဲ့ခါမှာတော့ဒီဟာကဘယ်လိုဖြစ်တယ်လို့ဒီလိုတော့မဆုံးတော့ရည်ရှိလာတဲ့ခါမှာဟိုလည်းကအပြင်မှာဆိုလို့ရှိရင်ဓမ္မတိတ္တကယူပြီးတော့ပြရတော့ခုရင်ပေါ်ရတယ်ဒီလိုဖြစ်နေတော့မဟုတ်ပါဘူးဒီလိုဆိုရင်ပေါ်ရည်ပေါ်စေလိုက်လို့ရှိပါတော့ဒီတော်ဝိတုကြီးတော်ဆိုသူဒီတော်ဝိတုကြီးတော်ဆိုသူနဲ့ရားဆိုလာပါတော့ဒီလိုတော့ရှင်းပါဒီတော်ဝိတုကြီးဆိုတော့ဉာဏ်ရလာတာအခုလာတဲ့ဉာဏ်တော်ကပြည့်တဲ့ဉာဏ်တော်ကယူချမ်းလို့ပြရလို့ပါဘူးဒီကြီးတွေကတူတူပဲနောက်မှဥပါဒာယုတ်ကိုပြီးလာတာနောက်မှလာပြီးလာမှနောက်မှဆုံးနေတာအချိန်တော့တွဲရုံတွေပြီးလာတာနောက်မှတချီချီနိုင်နေတော့ဒီကြောင့်ဆိုလို့အချိန်ကိုဆုံးဆုံးရလို့ရတယ်တက်တယ်ဒီလိုတော့ဘယ်လိုတက်လာလဲလို့ဖြစ်နေတာကသမာဓိကြီးကစကြတယ်သမာဓိကြီးကိုဖြစ်တယ်ဆိုတော့ဖြစ်တယ်ဒီလိုကြီးအရှင်နဲ့ကြည့်လိုက်ဆိုလို့ဆိုရင်ညာလောဘတုတိဖြစ်ပြီးမှသိတာဥဒ္ဓတုသိတာဥဒ္ဓတုဖြစ်ပြီးမှညာဘက်ဆံရဒုတိယတုတိစသည်အရှင်လုပ်ခဲ့တော့အာဟုတ်ကိုတက်လို့ရတာဟုတ်လားအမှုဘုရားပฏิဝဒါဆိုအရှင်လိုက်တော့ရတယ်အဲဒါညာဖြစ်သွားတယ်ဆိုလို့ဆိုရင်အတိပေါ်တော့မတိကြောက်တာပဲအလုံးရောက်တော့အမောင်ကြောက်လို့မတိလို့တွေ့တဲ့ခဏလေးကြောက်တာကျွေးလာနေဥရတာလည်းခဏလေးကြောက်ကြောက်တဲ့ဆိုတာဒီရှိဖို့နေရတာပါလားပါပဲဒီတော့ထိုင်တော့ထိုင်နေလောက်တဲ့နေရာဌာနမှာအရေးဆွဲထိုင်နေလို့ဒီကနေရာအရင်ဥထာတော့နောက်ဒီကလာပြီးတော့ထိုင်ပါဦးပေါ့ဒီကတော့ထိုင်နေနေတိုင်းနောက်ကလာတဲ့နောက်အမြဲဆုံးလည်းဒီရဟမြေသိက္ခာသလိုရှိရောအနုပြုကိဋ္တာအမြဲတမ်းရှိနေတာပဲအကြောင်းကိုမြင်လို့ရှိဖို့ရတယ်သူကဆောက်နေတယ်လို့ပြောတယ်မြေရောက်နေတာအနုပြုရှိတယ်အကြောင်းကိုမြင်လိုက်တယ်အကြည့်လာတယ်ဆက်ရဲလာတော့လားရာနုပြုကိဋ္တာတွေမကိန်းရအောင်ပေါ့ငြင်းငြင်းသွားအောင်လို့ဒီလောကီကလက်ရှင်ပေါ့ဒီဘောဓဉာဏ်
ဥပဘကမဲ့ဒီထည့်ပြီးနေတာအလင်းအလင်းကောင်ပေါ့အလင်းကောင်လည်းကလေးကြီးဆိုတော့ပြည့်နေတာပဲအဲ့ဒီတော့လေးကြီးဖြတ်သွားလို့ရရေထည့်ထုတ်ရတယ်အပူလေးထုတ်ရတာလည်းရှိတယ်လေးကြီးဖြတ်ထုတ်ရတာလည်းရှိတယ်အဲ့ဒီထည့်ထုတ်လို့ရှိရင်တော့ရေသွားတော့ဆဲတဲ့ကလေးဟာဝင်သွားတဲ့ရေရဲ့ဖြူအားရောက်ဖြတ်သွားတယ်ဒီလိုလိုလို့ရှိရင်လျော်တဲ့ဥဒါရယ်ကအခုပြေးပြီးတော့လည်းမထုံဘူးစုပ်လည်းမထုံဘူးဆိုဒီတိုင်းဒီတိုင်းမျိုးလားရှိဘူးကွဲတခုရေထဲမှောက်ကြည့်ရတာအလိုလိုပဲကွာဒီလိုရှိနေတာပဲနောက်ဖွဲ့ကောင်းလိုက်တဲ့အခါကျမှလူကြီးကထွက်ထွက်နေတဲ့လူကြီးရောက်လာတယ်ရှိအတိတ်ဆုံးကြတာဒါမဲ့ကိစ္စပါအရှင်တရားကြီးစိတ်အရှင်မှာထဲမပေးနိုင်လို့ရှိရင်လေနဲ့ကျူတဲ့ကြီးကြီးသားကြီးဟာပြည့်နေတာပဲ။ငုံနေတဲ့မြို့ကြီးတွေကကြားမှာတစ်ချက်ဆက်ပြီးတော့ဒီခန္ဓာကြီးကြီးသားအရိယာမှာတစ်ချက်ဆက်ပြီးတော့လုံလုံကြီးကြီးဆော်ဆော်ကားကားစဉ်းစားတတ်လာလို့ဖြစ်သွားတဲ့ဥဒိကမကြီးတွေကအဆက်ဆက်လာနေတာ။ပြီးတော့အမှုတရားကြီးတွေကအဆက်ရပြယုတ်ထားတာဥဒိကမအဆက်မရောက်ရအောင်ဆိုပြီးတော့ဒီဘောရဉာဏ်နဲ့ဥပဒနာဉာဏ်နဲ့ပေါ့ဒေသနေဒေသနေကအာရမအာရမဏိကကုသိုလ်သာညှိနေတာသင်္ကပေါ်လာတဲ့သင်္ကပေါ်လာတဲ့အာယုဟုကမြဥပဒနာဉာဏ်နဲ့အမှန်တမ်းမကြည့်လို့ရှိရင်အကြောင်းမူတဲ့စိတ်ခွင့်ရှိနေတဲ့ကုသိုလ်သာအာရမဏိကကုသိုလ်သာဆိုတာသင်္ကြန်ပေါ်လာတာဒီသင်္ကြန်ကသင်္ကြန်ရဲ့တရားစိတ်သင်္ကြန်ကဆိုဆိုရင်းရှင်းရှင်းရမှာဒီလေးစိတ်ကြတာသဘောမှန်လေးနော်ဒီသဘောမှန်လားသဘောမှန်လေးကျောင်းသူသဘောမှန်လေးအမြဲရှင်းရသဘောပဲခေါ်တဲ့ရှင်းရကြလို့ဒီပြည်လို့ကပိုင်နေကရှင်းနေတဲ့အာယုဘောမှာအဲ့လိုမရှင်းလို့ရှင်းခွင့်ရှိရဲ့အမှုတရားကြည့်လိုက်တာအဘုဒ္ဓခါရပြုတ်ဆက်တာရိုးပြသွားတာပြတ်သွားတော့ဒီခန္ဓာကြီးတွေလည်းလာနိုင်တော့မြို့ပြတ်ပြီဆိုရင်ဒီခန္ဓာလည်းပဲရှိတော့ဒီခန္ဓာမရှိဘူးဆိုရင်ဒီကမ္ဘာလည်းမရှိတော့ဘူးပေါ့ဒီနည်းနဲ့ပဲကိစ္စကိုပြတ်နေတာကောဒီတော့တတ္တဝါတို့ဟာကိုသိရတယ်ပေါ့လေသိရတာကိစ္စကအရင်းခံအဲ့တော့သိရခြင်းအကြောင်းကိစ္စကအရင်းခံကြအောင်မပေါ်တော့ဓမ္မဒီကိစ္စကမှားနိုင်လို့ရှိရင်ဓမ္မစာကပြတ်သွားတာလောတဘာမှလည်းလောတဘာစာအတွက်ပြတ်သွားတာပဲ။၅မိနစ်မှလည်းဒီ၅မိနစ်လို့အမှတ်တူဖြစ်နေတယ်။ဒီမှာ၅မိနစ်ကိုနည်းဘူးပေါ့။မကောင်း300ပဲ။၁၀မိနစ်မှလည်းလို့ရှိရင်600ပဲ။တနာရီမှလည်းလို့ရှိရင်3600ပဲ။အစွန်းတော့600ထားတော့3000လောက်ရတယ်ဆိုနေတာပေါ့။ဒါကြီးဒီပါးကြီးပြရနေပါလေ။ဒီလိုတော့တူတယ်။အဲ့တော့ဦးသိရတဲ့မှာတိတိသာဝေါကျက်တယ်ဆိုလို့ရှိရင်ကမ္မဝုံလည်းမဆက်တော့ကမ္မဝုံမဆက်ဘူးဆိုလို့ဒီဥပါဒဝုံလည်းကျင်းဩဘယ်လိုကြီးလဲရောက်ရည်လိုက်တော့ကိလေသာဝုံဆက်ရင်ကမ္မဝုံလည်းပဲဘာဖြစ်လို့ကိလေသာဝုံမပြည့်ရင်ကမ္မဝုံလည်းဆက်တယ်ကမ္မဝုံဆက်လို့ရှိရင်ဘောကောင်ပြင်းမှာမလားမပြင်းဘူးပေါ့ကျမတည်ကြတဲ့ဖတ်ချက်ကိုဖတ်လိုက်မတည့်ကူဖတ်လာဘူးပါရုံးမတည့်ကူတော့သူ့ချားလိုက်လို့ဆိုရင်ကြည့်လို့မပြတ်ကံကဆက်ထားပါဘူးနော်ကြည့်လို့မပြတ်ကံကဆက်ဥပ္ပေမကျွတ်မှာဆိုတော့ဥပ္ပေမကျွတ်ပါဘူးရုပ်ပါကဲမကျွတ်လို့ဖတ်ပါတဲ့ဒီမှာမှတ်ကြည့်ကြရမှာလေအဲ့ဒါမှန်ပါ့မလားဟင်မှန်တယ်ဒီကအားလာပြီးတော့မှန်တယ်လို့ပြောနေတော့ခုကိုယ်ဟဲ့နေတဲ့သူကပေါ့ဟုတ်လားမကြတဲ့သူထွက်တော့ဒါပေမဲ့ဒီလိုဆိုတဲ့သူကဟာဘုဘွားကြီးကထားပါတယ်ဒီခုဘုရားဟုတ်လားအရွယ်ရောက်တဲ့အချိန်ကစပြီးတော့ဘုရားထုံးကိုပြုံးလို့ဒီလိုလောက်ကစပြီးအထုတ်တဲ့အပိုင်းမရောက်ခင်တော့ပါရင်လည်းဒီလိုလိုမြင်ရတယ်ဟမ်
ဖြစ်နေတာလေ။လောကုတ္တရဖြစ်ခုလား။ဟမ်ဖြစ်ပါလေ။ဒါပေမဲ့အဲဒီကုတ္တရကတော့အမှန်လားမှောင်မိုက်တဲ့ကာလမှာအာမကောင်းလို့ဆက်စည်းတည့်ရစာပြီးတော့ရှိပါလား။ဟုတ်ပါမလား။ဟမ်ဟုတ်တယ်။ဟုတ်ပါမလားမင်းတို့ကြီး။ဟမ်ဒီအရိကုသဘာလည်းပဲအဝိဇ္ဇာရဲ့ကုသလေမျိုးနဲ့ပြရတာပဲမိုက်လို့ကုသလုပ်တယ်လို့ပြောလို့ရှိရင်မှန်မလားဟမ်မိုက်လို့ကုသလုပ်တယ်ဆိုရင်မှန်မလားကုသလေမှန်တယ်ရဟအဝိဇ္ဇာကဘာလဲဆိုဘသူမလေးပြတာရှိနေကြည့်ကြည့်လို့ဆိုရတယ်ဟမ်ဒီလိုလို့ရှိရင်မောင်ကိုနေဘူးပေါ့ဘသူမလေးပြတာရှိနေကြည့်ကြည့်ခါလေဆိုတော့အဲ့ဒီဒီပြောလို့ရှိရင်လည်းယဉ်ကြည့်တာပါဘယ်နော်ဘဂဝန္တရားတော့ပြတာကြီးတယ်ကွာဒီတော့အဝိဇ္ဇာရဲ့ကိုယ်စလေအနည်းနဲ့အဝိဇ္ဇာရဲ့စိတ်ပွင့်ကမလွတ်သေးတဲ့ကုသိုလ်ကြီးညားပါတယ်ဝတ္တနိကုတ္တံကုသိုလ်ကြီးညားတာပါပဲပရိတိကဘာဝနာကုသိုလ်ကပါတော့ကုတ္တံကုသိုလ်ပြီးတော့သတိရတုတ်တံမှာလည်းဟောထားတာရှိတယ်ဤဝိဒံဒုက္ခဤဝိဒံကုသလနာကုသလနာဘာလို့လဲသမာဒနာဤဝိဒံပုံကြံပဝတ္တိဆိုတာသိကုကြည့်ကျဲကုသိုလ်တရားတွေကိုဤဝိဒံမှာကြည့်ပွားကြည့်တဲ့နေရာကိုကျင်းရဲဆိုတာယူထားထောက်ကြည့်ထားခြင်းတော့ဒုက္ခလောက်ပုံညနဲ့ပုံညဖာကိုကျူးနေတယ်ဆိုတော့အဲ့ဒီချက်အဲ့ဒီချက်မှာသာသနာဆရာဖွင့်ထားတာကုသိုလ်နှစ်ပိုင်းဖွဲ့ပါတဲ့ဝတ္တကံကုသိုလ်နဲ့အဝတ္တကံကုသိုလ်ကုတ္တကံကုသိုလ်ကတော့ဤပါများသောသာသမီးရေပေါ်မှာပေါ့မေတ္တာကုဏမေတ္တာဒီလိုတော့ခိုင်းလို့အဲ့ဒီချက်ကကုသိုလ်ဆိုတာဝတ္တကံကုသိုလ်ကိုတောက်ထားပါတယ်အရိဒရာနဲ့လည်းပြထားပါတယ်ဘဝကြီးရှိော်ပြီးတော့ပြုလုပ်တဲ့ဒါနကုသိုလ်၊ဒီလကုသိုလ်တွေပေါ့။ဘာဝနာကုသိုလ်တွေ၊ဒါနဲ့ဝိဒ္ဓသံဃာကုသိုလ်တွေဆက်ရပါမယ်။ဝိဒ္ဓသံဃာကုသိုလ်ဆရာကဟာဒီတိဋ္ဌာန်သမ္မပဒာအစရှိတဲ့ဘောဓိပ္ပယကြီးက38ပါးအဲဒါဝိဒ္ဓသံဃာကုသိုလ်တွေ။ဆက်ရှိကြည့်ပေါ့။ဟမ်ကြည့်ကြည့်ပေါ့။ဟုတ်ကဲ့လား။ကိုယ်ဝင်လာစိတ်တော်လေးဆရာရှိတယ်ဆင်ရှားပေါ်ရရှိမှတ်တာပြည်လာမြတ်စစ်တယ်ဆိုတော့ထင်ရှားလို့ထင်ရှားတဲ့လက်ကြီးနဲ့ရှိမှလို့အမှန်တမ်းကြည့်သွားလို့ဆိုတော့ကျွန်တော်ကိလေသာကာမဥပါဒါဝအဲဒီသုံးပါးနဲ့ကိလေသာကတခါတည်းကမှသိခွင့်ရတယ်ကျန်တဲ့ဘာလို့သိခွင့်ရပါဘူးအလေရတယ်ဆိုတော့လဲနေတာကဘာလဲဝတ္တပဲနော်အလေရသွားတယ်ဆိုတော့ဘာလဲဟမ်ဘုဒ္ဓဟောလားအဲ့ဒီဝိဒ္ဓရဲ့ဒီပရိပဒဘာဝနာကုသိုလ်စိတ်တုပ္ပါကရောက်မသွားဘူးလားဟမ်ဒီကျင်းနေတယ်ဟုတ်လားပရိဒါကမ္မဥပါဒါကိုကျင်းနေတယ်ဟုတ်လားချိန်ဝဲချိန်ဝဲလေးကိုကျင်းနေတာပဲဒါဝိဒ္ဓကာမိကုသိုလ်ပဲဆက်တော့ကောင်းတယ်စိတ်ကောင်းတာဝိဒ္ဓကာမိကုသိုလ်ဖြစ်တယ်စိတ်ကမှန်တယ်စိတ်ကဝိဒ္ဓကာမိကုသိုလ်ဖြစ်ကြတာအဲ့ဒါစိတ်ကဝတိပုတ်ကြည့်ကြည့်ပေါ့ဒါကအဖြစ်ဖြစ်ရှုနေတာသိကောင်းလားဝိဒ္ဓကာလိကုသိုလ်လဲအဲ့ဒီစိတ်တွေနဲ့ကပ်နေတာပါနော်ဝိဒ္ဓကာလိကုသိုလ်ကုသိုလ်တော်ကာမဥပါကောကုသိုလ်ကြီးကျင့်ရဖြစ်တဲ့အဲ့ဒီကျင့်ရောက်နေတာပဲအဲ့ဒါကောင်းတာလေဒုက္ခမြေသာကျင့်သစ္စာဖန်ဆိုတူးမှုကြီးလို့ဒီလိုပြောရပါတယ်ဒုက္ခသစ္စာပြည့်တဲ့ချင်းကျင့်သစ္စာသုံးပါးလည်းပဲတူးမှုသစ္စာအလိုလိုကြီးသွားကြီးကြီးသွားတယ်ဆိုတော့ဒီပဲဆိုင်ပွားကို၄ပါးဖြစ်ကြတယ်နဲ့မဲ့ကြည့်တာကြီးဖြစ်တာကြီးဆိုတာဆိုင်သွားတာဘာကြီးဆိုင်သွားတာငင်းနေပြီဆိုင်သွားတာဒီကနေတော့ဆိုင်သွားပါရင်ငင်းသွားတာကြည်တာဝို့ကောသမာဝို့ကောဥပါဒါဝို့အဲ့ဒီတော့ဆိုင်သွားတာနော်ဟမ်ဥပါဒါဝို့အဲ့ဒီသုံးမျိုးကျင်းနေပြီဘာလို့ရောက်သွားတာလဲဒီကဒီတော့ဆက်တာဝဲလို့ဒီဝဲလို့ရောက်သွားတယ်ငါကောင်းတာပဲဒါလည်းသိဆုံးရတာကိလေသာကိလေသာဝတ်ကံဆက်
ဝိသက်ပါပြီသူကျင်းရမှတ်ဆိုတဲ့အတိုင်းပါလို့ကျင်းသွားတာပဲဘာဖြစ်ဘူးတိတ်နေကြတာအဲ့ဒါတကယ်ဆိုဆက်လက်ပြီးတော့ content ဆက်ကြည့်ကြလို့ဒီလိုပဲကိစ္စပါကျင်းတရားကြီးပွားနေတယ်တတိယဆုံးတတိယဟာစိတ်အလိုကြသွတ်ထားတာပဲရှိမလားတကယ်လို့စိတ်လိုကြသွတ်ထားလို့ဆိုလို့ရှိရင်မြေတော်ရဲ့စိတ်ဟာဘာလို့လဲဆိုင်ပြည့်ပြီးတော့ဘယ်လိုဖြစ်နိုင်လဲဟုတ်ကောင်းကောင်းအာရုံနေနဲ့ဆိုင်ပြည့်ပြီးတော့ဟမ်ဟုတ်ကဲ့သမတုပါဒိကမျိုးကဖြစ်နေနေရရှိတယ်မလားဟမ်ဒီနေ့ရဟန်းပဲလားသမတုပါဒိကမျိုးကဖြစ်နေမှာမလားကဲလို့ဒီလိုသရကတည်းကရှိရဲ့ဒီဟာလည်းမသက်တာပါဘူးဒီဟာလည်းမသက်တာပါဘူးဟုတ်ကဲ့ဒီဒီကသုံးဆောင်တဲ့အခါမှာကဲရေရေပြည့်စုံကလာနေတော့မှမသိဘူးဆိုလို့ရှိရင်ဒီနယ်ပြည်ဘောကဒီဖြစ်နေတယ်မဟုတ်လားကဲရေရေပြည့်စုံကလာတော့သိမြင်ပါရဲ့ဟုတ်လားအဲတနေ့တစ်ခါဒီနေ့ခါစီ၃ခါစီစားလိုက်စီ၃ဆောင်လိုက်စီသိမြင်ပါရဲ့ဒါမှလည်းစိတ်ကနေမလတ်ပေါ်ဒီမตายရဘူးလို့ဒီကပြောနိုင်တယ်သောစားတဲ့အခါဒီကသုံးဆောင်တဲ့အခါကြောက်သုံးဆောင်တဲ့အခါသိတိကြီးသုံးဆောင်တဲ့အခါအခြားရဟန်းတော်များရဲ့အသက်တကြီးကြီးသုံးဆောင်တဲ့အခါမตายရဘူးလို့ပြောနေတယ်နော်ဘုခမလားအမခမလားဒီလိုတော့အမမခံဘူးသူ့ပြောပြီးတော့ရှင်းလို့တော့အမမခံဘူးဟဲ့ဟဲ့လားဘယ်လိုမှလည်းခေါ်ကြီးအမခံလားဤနာမိဘောကရမဖြစ်တာနော်ကိုယ်လက်ကြီးကပေါ်ရလေးကိုပေါ်စေလိုက်ပြီးတော့ရှုမှတ်ပြီးတော့မတုံ့ဆောင်ဘူးဆိုလို့ရှိရင်အငြင်းချင်းရဲ့သဘောပဲခေါ်တဲ့ဥပဒနာညာမှာဖြစ်တော့တာယာကြားနေသေးလို့ရှိရင်တာယာမှုဘာလို့လဲကာမတဏှာဖြစ်တာလဲကာမတဏှာဖြစ်တာကအဲဒီမှာကာမတိပါဒိစေယောကလေစိတ်လိုချင်ပုထားကကာမတိပါဒိကလိုယောကဆိုတာပဲဒီမှာဥပဒမှာပေါ်ရလေးပေါ်စေလိုက်ပြီးတော့ရှုလို့ယုံနာသဘောမှာဒုက္ခတိစ္ဆာသဘောမှာကိုပိုင်ပိုင်ခြားခြားကြည့်လိုက်ပြီယုံနာရဲ့လူကြည့်ပြီးကြောင်းကြည့်ရတဲ့ဒီလက်ရှိရဲ့သဘောရဲ့လူကြည့်ပြီးဆိုလို့ရှိရင်ဒီတိမှုကြီးအစေရအားကြည့်လာတဲ့အခါကျတော့ပါရစရာအာယုံနဲ့ကြည့်နေတယ်လို့ဉာဏ်ပြားကြားပြားနာပြားစားပြားဖြစ်ပြားဒီအာယုံနဲ့ကြည့်နေတယ်လို့တရားမဖြစ်နိုင်ပါဘူးလားဟုတ်ဖြစ်လိုက်ပါမလားဖြစ်လိုက်လို့ဆိုလို့ရှိရင်ကမ္မတုခာတိကမျိုးကတစုံလုံးသွားဘူးလားဟမ်ဒီတော့ဒီလိုလိုတရားမြတ်စွာဘုရားခွင့်ပြုတဲ့ပစ္စည်းတွေသုံးဆောင်တယ်ဒါနဲ့အလက္ခဏာသုံးလက္ခဏာသုံးတဲ့သုံးဆောင်တွေသင်္ခါလည်းဝင်နေတယ်ဟုတ်လားသုံးလုံးပြည့်တယ်လည်းဟုတ်ပါတော့လားပြီးတော့ကြောက်အိယာနေရာလည်းသုံးဆောင်တယ်ဒီလိုလာပြီဆိုလို့ရှိရင်စိတ်ကြည့်ကြည့်ပြီးတော့သုံးဆောင်လဲအပူအေးချက်တာအောင်လဲနေတယ်အရိယာပုံမြတ်တာအောင်လဲနေတယ်ဆိုတော့ကဲဉာဏ်ကျင့်နေတာရှိလားရှင်မယုံနဲ့ကျင့်နေတာအတ္တကျင့်တာလူယောဂဆိုတာရှိလားသိရှိဘူးလားမရှိဘူးမရှိဘူးလားဒီတော့ဘုဗ္ဗကမဲ့ခင်စစ်ပပွားများလို့လို့ရှိရင်ဘလိုလိုပဲဒီအဆုံးနဲ့ပြောတော့နေတယ်ဘယ်တော့ကောင်းတယ်လို့သိကောင်းလားဟုတ်ကဲ့လားအဆုံးနဲ့ပြောတော့နေတယ်ဒီတော့ဒီလိုလိုသံဃာ့မတွေတူတန်းတဲ့ပစ္စည်းလေးပါကိုသုံးဆောင်တဲ့အခါမှာဟုတ်သုံးဆောင်ရတာရေချက်ပေါ်ထွက်လာပြီဘာဖြစ်လဲသုံးဆောင်ရပါတော့ဘာလို့တော့ခေါ်ရတာလဲ။ဟင်။ဆရာကပြမန်းကြည့်ရင်မကြည့်ရအောင်ပေါ့။ပြမန်းကြည့်ရင်ကြည့်လို့ဒီအစုံတစ်ဖက်လွတ်ဖို့ပေါ့။ဟုတ်တယ်မလား။ဟင်းဒါပေါ့။စိတ်လူကသုထားကအတ္တကျင်တာမျိုးကပြီးတော့ပါလေ။ဟင်းသင်္မယုံကကျွနေတာအတ္တကျောတာမယောကဆိုတာပါလို့ရောက်ပြီးတော့ကျင့်နေတာဟုတ်တာမစားပဲကျင့်တာမဟုတ်ခဲကျင့်တာအိန္ဒိယမှာကုသိုလ်ရှိပါတယ်ဟုတ်ကဲ့လားအဲကျောင်းကြီးဝင်တဲ့တရားရင်ကြီးတဲ့မှာပိစာတပအကျင့်လေးကျင့်လာ
ပြီးတော့သုဘောတဲ့အိတ်ကျင်လားအမှန်တရားရဲ့အခါမှာရင်းချင်းစိမ့်လားအာဇုတော်မှာကုသိုလ်အိန္ဒိယရှိပါလိမ့်မယ်ပြီးတော့အိန္ဒိယသွားတဲ့ခါကျတော့ဒီငါးကြီးကာယဝတိ၆ပါးဒီလိုပဲအမှန်တရားသိတဲ့အခါမှာပြာထုတ်ပြီးတော့မိဆုံးနေတဲ့တစီလိုပဲပြီးပြီးတော့တရားပြီးအောင်ဆိုလိုက်ကြည့်ရတယ်တော့အခုဒီကြည့်နေတယ်တော့အတ္တိအတ္တိသတိယောဂအကျင့်အဲ့တော့နော်ဒီမယောရဲ့ရှင်းလေးကအတ္တစိတ်လံယောဂဆိုတာဒါဖျားကြိုက်ကျင်ဟာလားမကြိုက်တာလားမကြိုက်တာလားဖျားမကြိုက်တဲ့အတ္တစိတ်လံယောဂတစ်ဖက်ဆုံးလို့ရအောင်ဆိုပြီးတော့ဒီလိုတော့မြတ်စွာဘုရားဖွင့်ကြည့်တယ်ဒီစီလေးပါသွားသင်္ကန်းကြောင့်ဒီစီလေးပါသိဆောင်ရတယ်ပြီးတော့အရိယဘုရားတာဝန်လေးရတယ်ကျောင်းအပူကြီးဖျက်တာဘူးအဲ့လိုမလားနော်ဒါဆိုလို့သွားပြီမလားသုံးဆောင်နေတဲ့ဟာဒီသုံးဆောင်တော့ဘာလို့လဲတစ်ဖက်ဆုံးလွတ်သွားပြီမလားအဲ့လိုသုံးဆောင်တဲ့အခါမှာသုံးဆောင်ရတဲ့ဒီရှိပေါ်မှာစိတ်အလွေကြလွတ်သားကကာမတုဒ္ဒတိကနိရောဓဆိုတဲ့အတိုင်းပါလေအခုလိုပုပ္ပဘာသာနဲ့ကျိမမှုမျိုးမရှိသေးနဲ့လွတ်နေလဲဆိုရင်ဘာဖြစ်မလဲသုံးဆောင်ရတဲ့ဒီရှိနဲ့စပြီးတော့ဟင်ချိုးလေးရကောင်းလိုက်တာခင်းလေးရကောင်းလိုက်တာပြေဘူးလားမိန်လိုက်တာသင်္ကန်းလေးရလည်းပဲဘာဖြစ်လို့ညင်ညင်ချောချောလေးကျောင်းလေးရတယ်ပြန်နေရတယ်ကြားလို့ဆိုတယ်ဖြစ်နိုင်ရမလားအဲ့လိုဆိုဘာဖြစ်ပါ့မလဲကာမတုခာတုကနိရောဓဖြစ်သွားပြီလို့မလားဖြစ်နိုင်ရောဒီတော့ဒကာမတွေလူတိုင်းရတဲ့ပစ္စည်းပေါ်မှာအဲ့လိုသိလို့ကြသုထားလို့ဖြစ်နိုင်တဲ့ကာမတုခာတုနိရောဓအဆုံးတဝဲတော့သွားပြီလားမလို့ပါတော့ဟုတ်ဒီလိုနေစီပါကျင်ရဆက်ရတာပဲဒီလိုခေါ်လားအဲ့ဒါအဲတော့ကိုပင်မဆင်းရဲမှုမရှိရအောင်လို့ခွင့်ပြုတဲ့ဒီစီလေးပါသုံးဆောင်ပါတယ်အပွေးမြတ်တော်နေရာလေးရောက်မြတ်တော်နေရာလေးဒီလိုသုံးဆောင်မြတ်တော်နေတဲ့အခါမှာဒီအမှတ်ကလေးဆက်ပြရတယ်ဆိုတော့တရားမှုရှိအောင်အမှတ်ကလေးဆက်ပြရတယ်ဆက်ပြီးတော့လွတ်မသွားဘူးလားဆုံးဟုတ်လွတ်သွားတယ်နော်အဲ့ဒါကိုပါခေါ်တော့မကြီးမခေါ်တော့မလားဘုရားကြောင့်ကြက်နေဘူးလားဒီအချိန်တိုင်းသွားလို့ရှိရင်နိဗ္ဗာန်ပေါ်ရောက်တဲ့အချိန်အချိန်ချင်းအချိန်မှာဖြစ်တာမဟုတ်လို့ပฏิတိကံဒီအတရားဒီပฏิဝဒါဆိုတဲ့အတိုင်းဟာလေလို့ဟင်ချိန်မှာအချိန်မှာလည်းဖြစ်သွားတယ်မလားချိန်ရပေါက်လိုက်တဲ့အခါကျတော့ဘ ഹു လမ်းကြောင့်ဖြစ်တဲ့အချိန်ကောင်းချိန်ပါတိတ်ကောင်းလာတယ်မလားဆရာဒီစုတမသက်ကြပါဘာဒီရွတ်တော်ရုပ်နေကြတာဟုတ်လားဟုတ်ကောဓမ္မသက်ကြဖွဲ့ရင်လည်းဖွဲ့နေတာဟုတ်လားပြီးတော့ဓမ္မသက်ကြရင်လည်းရေးကြတာပါလေဒါပေမဲ့လို့အဲ့ဒီအချက်မှာတော့တိတ်ပြီးတော့မပိုင်ဟုတ်လားတပည့်တော်တို့ဆရာတော်ဆရာကြီးအဲ့ဒီအချက်မှာတိတ်ပိုင်ဒီဒီအစတ်အတွက်လွတ်ပုံလေးချက်ပုံလေးပါလို့တိတ်ကောင်းတာပဲဒီကကျင်းချင်းလေးနဲ့ဆရာတော်ဆရာဆိုတာတိတ်ကောင်းတာပဲဟုတ်ကဲ့လားစိတ်လူကြသုထာကအတ္တကျင်အဲကာမတုခာတုကနိရောဓသင်္မယုံကကျူနေကအတ္တကျင်ကနိရောဓဆိုတာဒီဆုံးတဲ့လွတ်သွားတယ်ဘယ်တော့ကောင်းလို့ဟုတ်ကဲ့လားအဲ့ဒီအဆုံးနဲ့တွေ့ကိုရှောင်တဲ့အကျင့်ဟာဘယ်မှာရှိရလဲ။ဟုတ်။ဒီတရားသာသနာမှာသာရှိတာပဲ။အဲ့ဒီအကျင့်ကိုကျင့်လို့နိုင်တဲ့ပုဂ္ဂိုလ်ရောဒီတရားသာသနာမှာသာရှိတာပဲ။အခုတည်းမှာမဂ္ဂင်7ပါးထဲမှာသီလမဂ္ဂင်ပါလို့ဥဒိကမကိလေသာရင်းပါလေ။သမာဓိမဂ္ဂင်ပါလို့ပရိယုဌာနကိလေသာရင်းပြီ။ပညာမဲ့ကပါတော့ဘာဖြစ်လို့အနိတ္တကိလေသာငြိမ်းရမလားဟမ်အဲဒီကိလေသာတွေကိုမြင်အောင်လုပ်နေတဲ့ပုဂ္ဂိုလ်ကိုဘာလို့ပါခေါ်တော့ဘာလို့ပါခေါ်တော့ဟမ်သမဏဘောဟဲ့လားကိလေသာသမိတိတိသမဏဘောလားကိလေသာဤလက်သမားတိကျင်ရာအကျင့်မရှိလို့ရှိရင်ရှိခွင့်ရှိနေတဲ့အကြအလအလုကိလေသာတို့သမိတိတိဒီလိုမှဒီပညာကျင့်ကြရလက်ပြကြကြပြီးဝစွာကျင့်လုံးချင်းဖြင့်ငြိမ့်ကြတာတော့ကြောင့်သမဏောသမဏမြည်ဤအကိဋ္တာငြိမ့်ကြည့်သူသမဏနော်လားအကိဋ္တာငြိမ့်ကြည့်သူအကိဋ္တာငြိမ့်သူသမဏတော့သမဏဒီလိုကြည့်ဆိုဒီလိုသမဏဘောဒီလိုနဲ့ငြိမ့်နေတာပဲကျန်စားကြည့်ပါဦးသမာဓိကြည့်ဆိုလို့ပြည့်စိတ်တဲ့နေတဲ့အကိဋ္တာကြီးငြိမ့်ကြတာဟုတ်လို့ဒါသမာဓိသမဏဘောအတိပညာရှိလို့ရှိရင်ပညာသမဏဘောပညာနဲ့ကိလေသာငြိမ့်ကြည့်ဘူးဘောငြိမ့်ကြည့်ဘူးငြိမ့်ဘူးဘောဒီတော့မာပရိဒိဗ္ဗာန်သုံးပါ
ဥပဒ္ဒပရပိုက်မြတ်စွာဘုရားကရောက်လေးခုပြဿနာကိုမိစောက်တဲ့အခါမြတ်စွာဘုရားကဥပဒ္ဒဒီဆရာကြီးဒီအကြောင်းနဲ့စပ်ပြီးတော့မေးနေတယ်။ဟုတ်။ဆရာတရားဟောမယ်ဆိုတာ။ဆရာတရားဟောတာကမူလချကြလိုက်တယ်နော်။ဒါတော့မူလကိုချကြလိုက်တယ်ပထမဆုံး။ဒါလည်းအဓိပ္ပာယ်ကယတနိခောသုဘတဓမ္မဝိနည်းတရိယအထင်ကြီးဘောမဲ့ဘောနာဥပါဒဝတိဟုတ်လားသမလောဤတထနာဥပါဒဝတိဆိုတော့ယောဂီအတ္တဘာသာရေးတာဒနာကြီးမှာကိလေသာငြိအောင်ကျင့်သူပထမသမလာလည်းရှိဒုတိယတတိယသရုခသမလာဒီမရှိဒီမှာတမကြတယ်သဘောလားဒါတိရတို့ဘာသာမှားမှာခွဲဝေမှုရာအတွက်ပေါ့ဒီတမတ်ချက်တကူရတာလေဒီနေတော့ပါပါတယ်သိဒီတမတ်ချက်ကတော့ယတမိစ္ဆာကောသုဘတဓမ္မဝိနည်းအရိယအတ္တိကောမေကောဥပလဝတိတမနောဤတထသုဘတဝတိဒုတိယဤတထတမနောဥပလဝတိတတိယဤတထတမနောဥပလဝတိသုတောဤတထတမနောဥပလဝတိဥပပရပအကျင့်ဓမ္မဝိညာဉ်ခေါ်တဲ့ဘာသာရေးတာဝန်ကြီးမှာလက်ကျင့်ဖြစ်ပါအကျင့်တရားအပြည့်ဝရရှိအပ်တယ်ရရှိနိုင်အဲ့ဒီလက်ကျင့်ဖြစ်ပါအကျင့်တရားရရှိနိုင်ရာဓမ္မဝိညာဉ်ခေါ်တဲ့ဘာသာရေးတာဝန်ကြီးမှာလည်းပဲကိလေသာငြိမ်းအောင်ဖြင့်တမနာစုရရှိနိုင်ပါသည်တတိယသမတ်ချက်ချက်ပေါ်လာသာဘာသာဒီလိုခါတာမရှိပါဘူး။ဒီလိုတော့ဘုရားဘာသာဝင်တယ်လို့ရှိပေါ့။ဒီမူဖျက်နယ်ကိုဖွဲ့ရပါပဲ။ဒီဒီလိုဘာသာရေးသာသနာရေးဟာလည်းဒီဖြစ်ပါကျင်တရားအပြည့်ဝအကျင့်သုံးခုရှိမရှိ။ရှိတယ်။ကျင့်တယ်ဆိုလို့ရှိရင်တော့ဒါသမဏဆုရှိဘူး။မရှိဘူးဆိုလို့ရှိရင်တော့သမဏဆုမရှိဘူးရတာပဲ။အဲ့ဒါလို့မူဖျက်ရပြဆောဆရာကတတ်မှတ်ပြီးတော့ကြားပါတယ်။သိဉ္စီတတ်မှပြီးတော့ရေးရတော့မြတ်စွာဘုရားကတတ်မှပြီးတော့ကြားတယ်။ဣမတမေခောသုဘတဓမ္မဝိနည်းအရိယအထင်ကြီးတော်မဲ့ကောဥပဒ္ဒဝတိ။ဣဒေဝသမနောဣဒဒုတိယသမနောဣဒတတိယသမနောဣဒသရုခောသမနောဥပဒ္ဒပရပိုက်ဟောတိသာသနာမှာတော့ဟောတိသာသနာမှာမြေကြီးစစ်ပအကျင်ပြာရရှိကြ၏ဒီသာသနာမှာလာဣတိဝဟောဒီသာသနာမဂ္ဂင်7ပါးသင်တရားရှိတဲ့ဟောဒီငါဘုရားသာသနာဖာတာကိလေသာငြိအောင်ကျင့်ပြီပထမသမဏသောတပန်နောက်ဒုတိယသမဏတက္ကရာကတတိယသမဏအရာကနဲ့ဒုက္ခသမဏယဟန္တာလို့ရှိပါတယ်ဒါကိလေသာဖောက်ကြလိုက်တာဒါသောသောပိုင်းဟာကတော့အနိမ္မာပါလေဒီမှာမူတရားအနေနဲ့အခုကတော့ကိဉ္စီသဖတ်ကြတယ်ရဲရဲတော့ကိဉ္စီသဖတ်ကြတယ်ဟုတ်ကဲ့အဲ့ဒီမူနဲ့တက်ကြည့်ရတာပဲဒီလိုလေဥဒ္ဓမာကိုယ်တိုင်ကိုယ်ရနေလာတော့ကိုယ့်ဟာကိုယ်ပဲတက်ကြည့်ပေါ့ဟုတ်ကဲ့လားကိုယ့်ဟာတက်ကြည့်ပေါ့ဒါပဲအဲ့ဒါကိုဒီလိုတော့ကြည့်ကြည့်ဆရာတော်ကြီးကသိရအောင်မလို့လက်ကျင်ရှိပြန်မရှိရကိလေသာငြိမ့်ပြီးမရှိသေးဘူးပါဠိမတတဲ့ပုဂ္ဂိုလ်များလွယ်လွယ်နဲ့ဖတ်ရအောင်ဆိုရတယ်မှာဆိုလွယ်လွယ်တဲ့ဒီကအနကောင်းဆိုတာကုလတရင်းနေလို့ရှိတယ်။ဒါပထမလက်ကင်ရှိပြကြည့်ရမှာကုလတရင်းနေလို့ရှိနိုင်တယ်ဒါဒုတိယမျိုး။ဒါတော့ဘယ်ဆက်တော့ဆက်ရအမိရှိပါလဲ။အဲဥမတလင်ခောသုဘတဓမ္မဝိနည်းအရိယတုံရောမေဘောနဲ့ဣတိဝတမနောဒီဟာတော့ဆက်တော့ဆက်ရအမိရှိပါဘူး။အဆောင်ဖို့တော့မလုပ်ပါဘူး။ဒါလည်းဆက်တယ်ဆိုတယ်ဒီတော့အဖြစ်သာနေလေအဲ့ဒါကြည့်ရအောင်ကျဲတာလေးကြည့်ကြသားမှာလက်ကင်းရှိစွာကြည့်ရအဖြစ်သာတန်ရင်းကိုလည်းရှိတယ်လက်ကင်းရှိစွာကြည့်ရအဖြစ်သာလက်ကျင့်စွာသိရမှာစိတ်တည်ရင်းကြည့်ရှိနိုင်လေလက်ကျင့်စွာသိရမှာစိတ်တည်ရင်းကြည့်ရှိနိုင်လေ
ဣမတမေခောသုဘဒ္ဓဓမ္မဝိရဉ္စသတိဝတိသောမေခောဥပလဘတိမေတ္တိစစ်သာဣမာသာဘောဣမတမေခောဓမ္မဝိရဉ္စဣမာသာမှန်စွာရှိနိုင်လေဆိုတာစိတ်တည်ရဲ့တော့ဆိုတော်ကြတယ်မှာအမျိုးလို့ဆင်ပြလိုက်တာဒါတော့ဣတေဝတမနောဣဒတုတိယောစတိဘောငင်းကြီးစစ်လဲဣမာသာအမြဲရှိနိုင်လေဆိုတာကိုဒါတောက်ခါရပါတော့ဒီလိုပြည်တယ်လို့လည်းဆက်လိုက်ပါတယ်နော်မဂ္ဂင်ဖြစ်ဖြာမာလာမာဇဝရှိနိုင်ပေမဂ္ဂင်ဖြစ်ဖြာမာလာမဂ္ဂင်ဖြစ်ဖြာမာလာဘုရားဖြစ်လေပါဠိရတော့လဲတော့မပါဘူးဒါကလည်းသတ်ဝါပြီးဖြည့်ပြီးဖြည့်ပြီးသတ်ပြီးပါတော့ကျေလူကြီးရှိတယ်ရေလူစစ်လဲကျင်းတာမှရှိတာမဟုတ်ပါဘူးစစ်လို့ရင်းလူလဲပဲဒီလိုဟုတ်လို့ဟာရေလူစစ်လဲမှာပဲရေရှိနိုင်တယ်ရေလူစစ်လဲမှာပဲရေရှိနိုင်တယ်ဒါတိရတို့သာသနာပါအဲကျင့်မှုမှမှမှပေါ့လူတရသာသနာရှိရှိကြည့်လိုက်ပေါ့မကြီးစပါအကျင့်တရားဒီဘာသာဥသာသနာရှိလားမရှိဘူးလားကျင့်လို့ကျင့်လို့ရောရှိရောရှိလားမရှိဘူးလားနေလို့ဆိုတော့ပြောမှသိပါလေဒါတော့ဟုတ်တယ်မလားအော်သိတော့ဆရာသာသနာခတ်တယ်ပဲကြီးစပါအကျင့်တရားလည်းပြောရှိရဲကျင့်လို့လည်းရှိတယ်အဲဒါကြောင့်မလို့ဒီလိုမဂ္ဂင်ဖြစ်ပါခြင်းတရားတွေယဟန်တော်များလီလောက်မှန်စွာပေါ့လေဒီကျင့်သုံးပြီးတော့နေထိုင်ရမယ်ဆိုလို့ရှိရင်ကမ္ဘာလောကကြီးရဲ့ယဟန်တော်ကြီးကမဖြစ်သေးဘူးဆိုတဲ့ဆိုတော့နောက်ဆက်ပြီးအရင်ကခေါ်ကြထားတာရှိပါတယ်ဒါတော့မပြောလို့ရဘူးအခုတော့မအဲ့ဒါနဲ့တိုက်ပြီးမဂ္ဂင်ဖြစ်ပါခြင်းတရားရှိနေလို့ရှိရင်ဒီဟာသမဏကျင်းဝင်ပြီဆိုတာဒါပြောနေနေမှာပါသမဏကျင်းဝင်ပြီဆိုတော့အရိယာပြည့်မရောက်သေးဘူးဆိုလို့ရှိရင်တော့တကယ်တမနာအဖြစ်တော့မဟုတ်သေးဘူးပေါ့တမနာရှိရှင်ကြီးအတွက်ရှိရှိနေတာဒါတော့ဒီတည်းမှာလောကီကုလားရှင်ဓမ္မရိရှင်ပညာရှင်တွေပါသွားတာဖြစ်တော့အချိန်မိုက်ချိန်မိုက်လေးဟုတ်ကဲ့တကယ်ကပဟာနေရာရှင်ဒီလိုသာရင်းနေဘူးလားရင်းပြီးတော့လောက်ပြီလားကျောင်းတွေကတမနာတော့ဒါတော့ဒါတော့ဒီလိုဒါတိတော်တို့ဒီအကျင့်ကိုရှိဖို့ဆိုလို့ရှိရင်ဘိက္ခုယသဆိုတဲ့တမန်လောက်ပေါ့ဒါဒီကျင့်ကျင့်လေတော့ဒီလားကျင့်ကျင့်လို့ရှိရင်ဒီလားဒီလိုဒါတွေဖြည့်ဆည်းကျင့်နေတာပေါ့ဓမ္မရီကျင့်ကျင့်လို့ရှိရင်ဓမ္မရီနဲ့ကြည့်တာကိုဖြည့်ဆည်းကျင့်နေတာပေါ့ပညာရှင်တွေလည်းပါနေတော့ဟောပညာနဲ့ကြည့်တာကိုဖြည့်ဆည်းကျင့်နေတာဘိက္ခုရောဖြစ်ထားနေတာဟမ်ဒီကြည့်တာတွေဟာသတ္တဝါတွေသင်ရပါတယ်များဒီကိလေသာတွေရင်ခံတယ်ဒီကိလေသာတွေအမြင့်ပြတ်မှအေးမှပဲဆိုတာပဲကိလေသာရဲ့ဖူဝတ်ချက်တွေကိုစဉ်းစားမိလို့ကိလေသာတွေချက်တာသဘောတပါညာနာဆိုတာဘာလဲတဝုဇ္ဇပါခေါ့နော်ဟမ်တန်တာရီပြာအိတ်တူကြီးဒိဋ္ဌိပေါ့အဲတန်တရားမှဘေးတွေပေါ့မကြောက်ဒီနန္ဒပြဆက်ဆက်ကဖြစ်တဲ့တန်တာကအဲ့ဒီတန်တရားဘေးကိုကြောက်ဖွယ်ရလို့ဒီလိုရှိတာဒုဋ္ဌပဉာဏ်အဲ့ဒုဋ္ဌပဉာဏ်ရှိတဲ့ပုဂ္ဂိုလ်ဒိဋ္ဌိပဲဒုဋ္ဌပဉာဏ်ရှိရင်လည်းလုံလောက်ပါလားဆိုတော့ဘယ်လုံလောက်ရင်လဲသဝဇ္ဇဉာဏ်ဖြစ်တာသဝဇ္ဇဉာဏ်ဖြစ်တာဟုတ်မကြည့်သေးဘူးဆိုလို့ရှိရင်လည်းဒီလိုသာလည်းပဲလက်ဆုပ်ကြည့်ရအောင်ပြည့်ဘူးသဝဇ္ဇဉာဏ်ရင်းလာထားပြီးတော့ဒီလိုဒီဘုံလေးဒီဒိဋ္ဌိဆိုတဲ့အတိုင်းဒီလသမားဒီပညာအကျင့်တရားတွေကိုရဟန္တာတွေမကျင့်ဘူးဆိုလို့ရှိရင်သူတို့ကမပြေဘူးမပြတ်ဘူးကျင့်တော့နေတော့ဒီလိုသာဒီကမှာဖြည့်ဆည်းကြည့်နေတာပဲဖြည့်ဆည်းကြည့်နေတော့သိက္ခာရှင်တွေလည်းရောက်သွားပါပြီသာရဘုရားရှင်တွေလည်းရောက်သွားပါပြီကမ္ဘာရှင်တော်ကြီးမြစ်ချီဤပယ်ချက်ကိုခေါ်လေတဲ့ကြည့်ပြီးတော့ဘိက္ခုရှင်တွေပါသွားတယ်ဟုတ်ကောင်းလားဟုတ်ကောင်းလားအေးရောကြတာပေါ့ကမ္ဘာရှင်ကြီးက
ီတော့ယတိဆိုတာလည်းပါနော်ယတိဆိုတာလည်းပါနော်ဟမ်ဘာလို့ယဟန်လို့ခေါ်တော့အထုကျူပန်လို့ဒီလိုမလားအထုကျူပန်လာတာဘာအတွက်ကျူပန်လာလဲပရိယအခြေခံပြီးတော့ပရိယတရေးတဲ့ကျူပန်တယ်ပရိယဘာလို့ဆိုပရိယကရှင်းကြားတဲ့အတိုင်ဝိဒေကမစီတီသာရီရှင်းရအောင်ကျူပန်အားထုတ်တယ်ပရိယခန္ဓာကြီးကြီးသာရီရှင်းအောင်ကျူပန်အားထုတ်တယ်အနုတ္တိယကြီးကြီးသာရီရှင်းအောင်ကျူပန်အားထုတ်တယ်ဘာလို့အားထုတ်လဲတရားသမားကြီးရှင်းရအောင်တရားကြီးပေါ့ဒါကကျူပန်အားထုတ်အားထုတ်နေတော့အဲ့ဒါယတိလည်းမမြင်ဘူးလားကြီးတယ်မလားပြီးတော့ယဟန်းများမှာဆိုလို့ရှိရင်တကယ်ကြီးပါတဲ့ဥစ္စာကဘာခေါ်မလဲတပ္ပလည်းခေါ်လားသဘောတဏလည်းခေါ်နိုင်ဘူးလားဟမ်သဘောတဏခေါ်လားအကျဉ်းကျူးသူတော့ဥစ္စာရှိဘူးဆိုတာလည်းပဲဖြစ်တာပါဆိုတော့ဇာတိမှာပြတဲ့ဟာတွေကဒီလိုတော့အိဋ္ဌရှိအောင်လုပ်တာပဲဒါကိုခိုင်ကြတဲ့ဘုရားကိုခိုင်ထားတဲ့အမည်အလို့ကိုပြောင်းလုပ်တာဒါတရားတရားထုတ်တာအဲတကယ်လို့သာဒီလိုဆိုဒီလိုမလုပ်ဘူးဆိုလို့ရှိရင်ဒီလိုတွေတူတာလည်းဖြစ်မလားသမဏလည်းဖြစ်နိုင်မှာမလားဒိဋ္ဌိရောယတိရောသဘောတဏရောမကျမ်းမသာပြောရမယ်ဆိုရင်တော့ဖြစ်ပါဘူးဖြစ်ပါဘူးဆိုတော့အမိကလည်းဖြစ်တာပါလို့နော်အမိကလည်းဖြစ်တယ်ဒါဒီလိုပြောပါဦးဒီလိုတော့အားလုံးကဆက်ဆက်ဒီလိုပြောပါတော့ဒီလိုမကျင်းလို့ရှိရင်ဒီလိုသမဏလည်းမဟုတ်ဘူးဘိက္ခုလည်းမဟုတ်ဘူးယတိလည်းမဟုတ်ဘူးသဘောတရားလည်းမဟုတ်ဘူးသိရောဘိက္ခုပရိယတ်ကြီးအများကြီးရှိပါတယ်အဲ့ဒါကြီးလည်းကြီးကြတယ်သိကြတယ်နော်အဲ့ဒါဒီလိုလို့ဒီလိုဟာစာကဆိုထားတဲ့အတိုင်းပေါ့လေအကုန်လုံးအပြည့်စုံဟုတ်တည်တိုင်းဆောင်းလုံးမှကျော်တော်လေးခိုင်လုံးတဲ့အထိရှင်းသုံးမှုအများကြီးလိုအပ်တယ်ဆိုတာသဘောပေါက်ပြီးတော့ဒီလိုလို့ရှင်းရမှာပါနော်ဟုတ်ကဲ့လားအခုကြည့်နေတာကအခြေခံကြပါရဲ့လားကြပါပါကြတယ်နော်ဒီကကြစိတ်ကောင်းတာစိတ်ဝင်စားကြကောင်းတာဟိုတွေးကြည့်လို့ရှင်စိတ်ဝင်စားကြကောင်းတာအများကြီးစိတ်ဝင်စားကြကောင်းတာဒီကတည်းကပုဂ္ဂိုလ်ကြီးလည်းပဲအများကြီးကြွေးရှိတာပဲဟိုဆက်လင်ကဒါနာအကြောင်းနဲ့ပတ်သက်ပြီးဟောကြားထားတဲ့အချက်ကြီးရှိတယ်ဆက်လင်ကအကြောင်းကြည့်ကြည့်ဒီလေးပါနဲ့ထောက်ပံ့နေတဲ့ပုဂ္ဂိုလ်တွေဟာအလူရင်ကာလအထောက်ပါကင်ကာလမှာလည်းဥပစီနာကိုဖြစ်တာလူတဲ့ကာလမှာလည်းဝန်တော်မြောက်ရှိတဲ့ဆက်ဆံတာရှိတယ်လူကြီးတဲ့နောက်ပိုင်းမှာလည်းပါရိသတ်ရလုပ်ကြီးရဂုံကြီးရှေ့ကြီးရတဲ့အတွဲသူ့ဝင်လာကြတာအောင်မြင်ပြီးသာသနာ့ကြီးကိုထောက်ပံ့ရတာအောင်မြင်ဆိုတာဥပမုဇ္ဇအပရဆရာရှင်နာ3ဌာန်တော်ကိုဒီလိုမှရှိကြတာဒါလူသားတဲ့ပုဂ္ဂိုလ်တွေကလူကျင်တဲ့ကပြေဝါလို့ရှိရမယ်အင်္ဂါရက်ဆိုတော့ဒီလိုတော့အူကံဘက်ကကြည့်ကြဆုံးဒီလိုအူကံဘက်ကညာကလုံးဝကျင်းဘူးညာကလုံးဝကျင်းနေတာပါပဲသဘောကူကံကကျင်းတယ်ဟုတ်ညာလာပြီးကြပါတော့မလားညာလာဆိုလို့ကျင်းဆရာပိဿကကတည်းကပါတော့ပါဘူးအဲ့ဒီအချက်မရောက်သေးရင်လည်းညာကပြင်းလို့ရတဲ့အထုနေရဖြစ်ပြီ။အဲ့ဒီကျင်းတဲ့ပါလား။ဟမ်။အော်မဝတ်တာကြာလဲ။ဒေါသအချင်းကျင်းလူတဲ့ဒေါသချင်းကျင်းပြီးတော့ဘယ်သူမှရှင်မလဲ။နာခံကြမှာပြင်းလာတယ်နော်။ဒီဒေါသပါသက္ကရာကံရော။ဟုတ်ပါမလား။ဒေါသပါအပါရကံနည်းရဲ့ဒေါသတွေကျင်းတယ်ဟုတ်လား။ဟဲ့အရှင်းတော့မကြည့်ဘူးပေါ့နော်သူ့တိုက်တာနဲ့သူကျဲတာဆက်ပြီးလည်းဟိုတကရကောင်ရအောင်ကျွန်တော်ချမ်းတဲ့ဒေါသကိုရှင်းတယ်ဟုတ်တယ်မလားအနာခံကြတော့အမိသားဒေါသကိုရှင်းတယ်ဒေါသကိုရှင်းမှလားရှင်းရှင်းလို့ဆိုတော့ဒေါသကျင်းလို့ဆိုလို့ရှိရင်လည်းပြန်လာကြမှာဒေါသကျင်းလို့ရအထုတ်နေဘူးတဲ့အခုတော့ပေါ်ရလေးပေါ်သေးလိုက်ပြီးတော့ရှိတော့ဟုတ်ကဲ့တခါတခါသိကြည့်ကြည့်ရအောင်မကြည့်တတ်ကြရလေးဒီမတွေ့ဘူးမှတ်ကလေးတွေနိုင်သွားတယ်ဆိုလို့ဒီလိုမျိုးနော်ဒေါသလာသေးလားမလာဘူးပေါ့ဟုတ်ကဲ့လားဆက်ပြီးတော့ဒီကုပ္ပုကြီးကျတော့ဌာနဒုက္ခဝေရာတွေပြည့်ပြည့်လာလို့ဆိုတော့ခက်ခက်နေတယ်တော့မလားပြည့်ရမလားဆိုပြီးတော့မှတ်နေရတာတော့မလားဖွင့်ရင်းရင်းပါလို့တော်ရင်းရင်းဆိုတဲ့အတိုင်းပေါ့နော်တော်တော်ကြောက်ကြောက်ဖြစ်တာလည်းရှိတာဟုတ်တယ်
ဒုက္ခဝေဒနာဆုံးပဋိက္ခဏိတ္တိယသိနေဆိုတာဟုတ်ပုံပေါ်ကြ။တော့ပြီးတော့အစိုးရတော့အောက်ပြောတဲ့အနေနဲ့တက်တာမလားဆိုပြီးတော့လုံမိတာရေဒါလည်းရှိတယ်။ဒါပါလေ။ဇာကကြည့်ရလာတော့ကြာတော့ဟမ်ဖြစ်တဲ့ဝေဒနာသိစွာသစ္စာကလည်းဒုက္ခိတ္တံပတ္တယိတိဆိုတာအဲ့ဒါကိုသိနေတာပေါ့။အဲ့ဒီလည်းမရှိရဘူး။လွန်ရင်နိဖွေးရင်မရှိပါဘူး။ဒါတော့နော်။မကလို့ရင်လည်းရှင်းလင်းရှင်းလင်းရေးကြည့်ရတော့ဆက်မ။အဲ့ဒါကဒေါသကျင်းအောင်အထုတ်နေဘူးအထုတ်နေတဲ့ပုဂ္ဂိုလ်တဲ့မောဟအရှင်းကျင်းဘူးတဲ့ဘယ်သူမှမောဟအရှင်းဘူးယဟန္တာမှာဟဟမနာမောဟကျင်းလို့ရအထုတ်နေဘူးတဲ့ဒါလည်းကယောဂီလို့ခေါ်နော်အဲ့တော့ဒီလိုသတိဟာလောဘဒေါသမောဟຢာကဒေါသမောဟအရှင်းကျင်းနေမှာမဟုတ်ဘူးလေလို့အဲ့ဒီတုံးပြီးကျင်းလို့ရတယ်မြတ်စွာဘုရားအလိုတော်ကြအတိုင်းနဲ့ဒီမှာဒီပြန်ပါဝင်လာတရားကြီးအထင်ကြီးကြတာအထင်ကြီးပဲဖြစ်နေတာအဲ့လိုအထင်ကြီးပဲဖြစ်နေတဲ့ပုဂ္ဂိုလ်တွေဟာဘာလို့လဲပတ်ရှင်းတဲ့အပိုင်းကိုဆက်ရပါတော့နော်ဟုတ်ဒါတတိယလူသက်ကလို့အဲဒီပါလေပြည့်ရမယ်အပြီးဖြစ်နေတာသူတို့ဘက်ကလည်းပြည့်ပြီးပြည့်ရသူဘက်ကလည်းပြည့်ပြီးဆိုလို့ရှိရင်နှစ်ဖက်ပြည့်တော့ဘယ်လိုနေလဲဟုတ်ဆက်နေတာဖြစ်သွားပြီခင်ဗျာနော်သတ္တဉာဏ်ဒါနအဲဒီသတ္တဉာဏ်ဒါနမျိုးကဆက်ဆိုပြရတာဘယ်တော့အတိုင်းအတာကြီးအကျိုးပေးမယ်ဆိုတော့အကန့်တမရှိဘူး။ဗုဒ္ဓရာတွေကရေဒီချက်နေကြတယ်လို့တဲ့ဒီဒါနကုသိုလ်မျိုးဘယ်တော့အကျိုးပေးမယ်ဆိုတာမြတ်မြတ်စွာဘုရားဉာဏ်တော်နဲ့တမတိုက်တာလည်းမရဘူး။ပြီးတော့ဒီလိုလိုဘက်ကလိုတဲ့ဟာတွေကိုဖြည့်လို့ပြည့်ခြင်းဖြင့်ဒကာတော်မတွေကိုလည်းပဲအကျိုးများများရအောင်ဖြည့်တွင်းပြီးရတော့ပါတယ်။ပြောဘူးလား။သိကြလားပြီးတော့ပိဏပန္နပတ္တိယနာလည်းသိဘူးလားသူတို့သူသားနဲ့ခွာလုံးမသူသားသူတို့သူသားနဲ့ခွာတင်တာကြောင့်ဒီစီးလေးပါကိုအလေးနဲ့ဖတ်ရလည်းမရောက်သေးဘူးလားဘယ်တော့ကောင်းလဲဆက်ရဆက်ရသိကြလားရောရေတို့ဘောဟီတာနာအဲ့ဒီရောချင်းသိကောက်ပါလားသိကောက်ပါလားဟုတ်လားသိကောက်ပါသိကောက်ပါပြီးတော့ဒီလိုပုဂ္ဂိုလ်တွေကိုသူ့ဝတ်လို့ရှိရင်တစ်ထုပ်ကျဲတစ်ထဲရတဲ့အတိုင်းပါလို့တစ်ထုပ်ကျဲလိုက်တဲ့အခါလည်းတစ်ထဲရတာပဲ။ဒါဒီလနာကအမှန်ထက်တနာကိုဒီလိုလိုညီမစဘာတို့ဖဲတို့ဘာတို့စိုက်ကျိုးတဲ့ပုဂ္ဂိုလ်တွေဟာအမှန်အောင်ရင်းတဲ့မျိုးကိုလဲရပြီးကောင်းမှာပေါ့လေ၊ရကောင်းလဲကောင်းမှာပေါ့လေကျဲလိုက်လို့ရှိရင်ကုသစီရတော့ညော့သွားတာပေါ့။တို့တော့ဒီလိုညော့သွားတဲ့ဟာဆုံးဆုံးချင်းရှိတဲ့ညော့ခြင်းကအမျက်ထုတ်လို့ညော့ခြင်းကညက်ထုတ်လို့ညော့ခြင်းပေါ့။ကဆုံးကျဲလို့ဒီတဲ့ရဆိုတော့ဒါပေါ့သတ္တဝါဒါနကိုမြတ်စွာဘုရားအဲဤရပြီးတော့မကြတာပဲတစ်ခုလဲဒီနဲ့တစ်နည်းရတယ်ပိဋ္ဌအတ္တလည်းရှိပါဘူးတဲ့အဲ့တော့တရားဓမ္မကြီးဒီကနေ့ပစ္စည်းလေးပါအကျိုးများအောင်ဆိုပြီးတော့တပည့်တော်တို့ကပိဏ္ဍပါဒပတ်စေနာဆိုတာပါလို့အဲ့လိုရှိလို့ရှိရင်ကိုယ်ကတည်းကလည်းတရားရှိတဲ့အဖြစ်တို့ပါလည်းအကျိုးများရတာပါဒီနည်းနဲ့ပဲအဲ့ဒီသံဃာဘက်ကရောတရားဘက်ကရောဒီတို့ကြည့်တာထပ်ပါလို့ဒီလိုတိတ်လက်တာပဲသိကောင်းတာပဲဆက်ကြရအောင်မပတ်ဉာဏ်နဲ့ပတ်ကြနော်ဒါကတိတော်တို့ဒါဒီဟာကိုရှင်းသားကြပါပါတော့နော်ရှင်းသားကြပါတော့ကြည့်ကြည့်ဘာဝဖြစ်ရရှင်းသားကြပါတော့ရှင်းသားလို့ရှင်းရင်ရှင်းသားတော့ဖြစ်ရပါပါဟုတ်တယ်လားဒါမှန်သာတိဟုကြည့်ကြရအောင်နော်ဒီလိုပြောလို့ရှင်းလုံးတော့ပါဘူးမသာတိဟုကြည့်ပြီးတော့ဒီမှာအရှင်းဆုံးပေါ်ပြီဟိုရှိသွားပြီလေကောင်းလို့ဆက်လက်ပြီးတော့ဥပဒနာဉာဏ်ကြီးဆက်သွားတော့မှာမင်းကသမထနာဉာဏ်စစ်ကိုကျော်ခဲ့တာဟိုရှိပြတဲ့ဉာဏ်ကခန္ဓာအနိစ္စတရားဖြစ်ပေါ်ပြီးပြွယ်ပြောက်တော့အနိစ္စတဲ့ခန္ဓာရှိမှဆဲမှာပြွယ်ပြောက်တော့ကိုသိရလို့မမြဲဘူးလို့ဒီနေလာကအနိစ္စလိဝတ္တနာဉာဏ်ဆိုတာပါအဲ့ဒီဒေသနာအသင်ကြည့်ပြီးတော့ဒီလိုကမိကုန်းလေးတစ်ခုထုတ်ဆုံးတာကိုယ်ရဲ့စိုက်ပြီးတော့ပေါ်ရလေးကိုပေါ်ရဲလိုက်ပြီးတော့ရှုလို့ဆက်မှကျန်းလာတာကမိညာနာစိတ်ခံတာကူတာကမိတာကပြေးတာကပေါ်တာကယူရှိတာကိုသိကြတာကိုထမ်းတာကိုခဲတာတွေ့တာကိုလေးကြတာကိုစောင့်တာကိုကျင့်တာကိုထုတ်တာကိုဂျိန်းတာကိုရိုက်တာကိုဟုတ်လားမြင်တာကိုကြားတာကိုစသည်ပေါ့မှတ်လို့တိတိနေလို့ရှိရင်ဘာလို့ကြည့်ရလို့ပါလဲ
ဟမ်ဘာလို့ပြရရောက်တာလဲနော်အနိစ္စပြရရောက်တာအနိစ္စလက္ခဏာပြရရောက်တာဘာလို့ပြရရောက်တယ်အဲ့ဒီလိုပဲသဘောတွေပဲတည်သေးတယ်ဆိုတော့နိစ္စပဲတည်သေးတာပဲဟုတ်တယ်မလားနိစ္စတရားလောက်သာတည်သေးတာပဲနိစ္စတရားတရားလောက်တည်တာကယုံနာနဲ့ယုံနာကြောင့်ဆိုတာလောက်တယ်ဒီပိုင်းလောက်တော့ရှိတယ်ယုံနာရဲ့ပြည့်စုံနိစ္စဒုက္ခအနတ္တဆက်လက်ပြီးရှိမှဟုတ်တယ်အဲယုံနာရဲ့မမြဲပုံရှိမှဒါမှနိစ္စလက္ခဏာရှိဒါမှဥပဒနာလည်းခေါ်တယ်ရှိပေါ်ပြီးကြွယ်ကြောက်ကြတာလေးတွေခေါ်တယ်ကျုပ်ကအနိစ္စလက္ခဏာလေးတွေရှိနေတော့မှကျောက်ကျောက်သွားတာကိုသိမှအနိစ္စလက္ခဏာကိုဓမ္မဥပဒနာနိစ္စဥပဒနာညဥပဒနာညခေါ်တယ်။ဒီတော့ဒီစကားကိုထောက်လို့ရှိရင်ရှုရှုချင်းဥပဒနာညရှုရှု။ဟင်ဖြစ်သေးဘူး။ဟုတ်လား။ဒီလိုမှဖြစ်သေးဘူး။ဒါပေမဲ့လို့တချို့ကရှုတယ်ဆိုတဲ့လူကရှုရတာသာတော်လို့တော့လား။ဟုတ်လားအဲ့ဒါစက်တိုက်ကြည့်လိုက်ဆိုတာဒီအချင်းဟုတ်လားဒီကဒီကစောက်ကြည့်လိုက်ဆက်ကြည့်ကြည့်ကြည့်ကစက်နေမှာလားဒီကတော့ဒီမှာပြမပြဒီလိုနဲ့ညံသေးလာအောင်လို့ကြိုးစားရနော်အဲ့ဒါလည်းကြိုးစားကြည့်အချက်ကြည့်ပါဦးလည်းနောက်ကြိုးစားလို့ကြိုးခါပါပဲနော်သူကမှားမှလို့တတိယဝေမပြတာမဟုတ်ဘူးဒီကဟိုဒေသနာကျင်းနဲ့လက်တွေ့နဲ့ဆက်ပြီးတော့ကြည့်နေပေါ့နော်အဲ့ဒါဒီတရားလေးလည်းအများကြီးကြည့်ပါလို့ဟုတ်လားအဲရှိဖို့မလိုပါဘူးအထုဖို့မလိုပါဘူးဆိုတာပေါ့လေဒုက္ခံပရိညေယဒုက္ခသစ္စာကိုပိုက်ခြားပြီးတော့ဒီစဉ်းစားကြည့်နေပြီးတာပဲလေဒီမှာအထုနေတာအတ္တကျင်းတာနေရောကတော့အဲ့လိုပြောတာလည်းရှိတယ်နော်ဒီလိုပြောကြတယ်ဘုရားတရားသာလာပြီးတော့နားကြည့်ပါတယ်ဒီမှာသောတာပန်တစ်ထိုင်နဲ့ဖြစ်သွားမှာလေဒီလိုပြောကြတာရှိကျောင်းကြီးကလည်းပြောတယ်ဒီစကားရဆိုလို့ရှိရင်တော့ဘုရားရဲ့တော်မှာသူကလူးနေနေရှိတယ်သက်သာဘုရားဒီကားကြီးကိုတရားပြတဲ့အခါမှာပထမတရားတော်ပွဲမှာကိုယ်နေရမဖြစ်တော့သက်သာဖြစ်ပါတယ်မလားကျန်လေးပါးတော့ဖြစ်သေးရဲ့လားကျန်လေးပါးကိုမြတ်စွာဘုရားကိုယ်တိုင်လဲကမ္မထာအညစ်ကြေးတွေကိုရှင်းလင်းထုတ်ပြန်ပြီးတော့ကမ္မထာဆရာကြီးအနေနဲ့တော့ကြည့်ကြည့်လေးလေးဆိုတာသိရမလားဟင်တရားချက်တရားချက်ဟဲ့လေသူတို့အဲ့ဒီကဖြစ်ပါတယ်သက်သာဖြစ်ပါတော့ဟုတ်လားမလားအဲနောက်ဆုံးအနတ္တလက္ခဏာတုတ်တန်ကိုဟောတဲ့အခါကျမှအဲရှိနေတာကိုခံရမ်းလာကြည့်ကြတာဖြစ်သွားတာပဲကမ္မထာပြီးတော့ရှိပိုင်းသာသနာဆန်းစကာလမှာတော့မြတ်စွာဘုရားကဟုတ်ကဲ့မြတ်စွာဘုရားကမှကိလေသာအဲကမ္မထာညီကြီးရှင်းနေပြီးတော့ပြေးနေရသေးတယ်ဆိုကြဒါကြည့်ပေါ့မြတ်စွာဘုရားရဲ့ဆိုတော့မှသူကလင်းနေပြီသူတရားလာနာပြီးနားလိုက်တယ်လည်းသောတာပန်ဖြစ်နေဆိုတော့ဟုတ်ကဲ့အဲ့ဒါလည်းကြောက်ကြည့်ပါဦးပြီးတော့လည်းတရားနာယုံနဲ့အဓိကတော့ဖြစ်ပါတယ်ဝိပဿနာဘာဝနာပညာဘာဝနာကျိုးမရှိပါဘူးဝိပဿနာပညာအလုပ်ပညာကျိုးမရှိစာရေးကတော့ပြီးထတာပဲဒီပုဂ္ဂိုလ်ဖြင့်မြတ်စွာဘုရားတရားနာလိုက်လို့သတ္တဗန္ဓကရကနာဂယနာတိဖြစ်သွားတယ်ဖြစ်သွားတယ်ဆိုတော့ဒါတော့ပြောပြတာပါအဲ့ဒီအစွဲကြီးကျင်းရအောင်ဆိုပြီးတော့ပြိဌာန်ထတာကမှပြောထားတယ်ဒါဝင်နဲ့သိက္ခာဓမ္မီတိယံကာစီတမအနာမတိတ်တော်ဘာဝနာနောဝနတ်တိဆိုတာပြောထားတယ်ဒါဝင်နသိတ္တဓမ္မခေါ်တဲ့အာယံလေးချက်ခြေကမိတိအာယံတစ်စိတ်စိတ်ကမရှိမှမသုံးနှလုံးမပြောင်းနိုင်ဘူးဝိပဿနာပညာမဲ့ပညာဖြစ်ပွားစီနိုင်တဲ့ဘာဝနာဆိုတာသိရောမရှိပါဘူးတဲ့ဒါကြောင့်မလို့ပရသာရာတန်တိမကြီးကိုလည်းပဲအဲ့ဒီထိုက်တာမှာတော့ဒီကနနိတာရီမှာဉာဏ်သာပိဋိတော်ကိုပြောကြတယ်မြတ်စွာဘုရားဟောကြားတဲ့ဒီကနကိုကြောက်ပြီးတော့သမုဒ္ဒနိကဓမ္မဒေသနာကိုကြောက်ပြီးတော့သူလည်းပဲရှုမှပြီးတော့ဒီလိုလေကျင်းရတယ်လို့ဒီလိုမှတ်ချက်ချထားပါတယ်ခင်ဗျာဒါထားရတာရှိပါတယ်အဲ့ဒါလေးကိုမြက်ကြွယ်ပြည့်ပြီးတော့သူသင်ရာတွေကြောက်ပြီးတော့လို့ခေါ်ကြတယ်ပြောကြတယ်ရေးကြတယ်လို့အဲ့ဒါလေးတော့ကျင်းရများတော့တွေ့ဟောတာပေါ့အဲ့ဒီတွေ့လာတဲ့အခါမှာလက်ပြီးနဲ့တိုက်ဆိုင်ပြီးတော့လို့သင်ကြားမိဆောင်ဝါဒကြီးဖြည့်ရှင်းပြနေလို့ဆိုရင်တော့ဒါသာလာကြည့်ပါပဲအဲ့ဒါကောင်းတာပဲသိနေကြတာပဲခင်ဗျာဒီလိုလေကြတာအဲ့လိုလိုဒီထားပြီးတော့အဲ့ရလေးကြီးပိုင်ပိုင်နိုင်နေပေါ့လေသူကလည်းသူဖြည့်ဖြည့်ပြီးတော့ပြထားကြီးအတွက်သူကအရင်ပေါ့ဒီပြည့်စုံဆန်းနေလို့လာတဲ့ရေးကြည့်ပါလားအတ္တနာမျိုးကပထမပဋိပယ်မှုရဲ့ဒီသင်္ခါမဏိတာကနတ်စီကြီးကခံလို့တော့ဆိုတော့ပထမဆုံးဤကိုကိုတင့်တယ်တော့ပေါ့ကောင်းမြတ်တဲ့ဂုံအရေးချက်မှာကျင့်ဆံရက်ပြီးတာတဲ့ဆိုတော့
သွားနိုင်လို့ရှိရင်ကိုယ်ကလည်းပဲဆန္ဒရှိနေသလိုရှိရင်သူများညင်ကြပါတဲ့သူမှလာဒီပုဂ္ဂိုလ်ဟာအပြောသမားတတ်တယ်မဟုတ်ဘူးဟေးအလုသမားပါအပြောနဲ့အလုနဲ့ဆက်မလို့လုပ်တဲ့ပုဂ္ဂိုလ်ပါဆရာတော်ဒီလိုအဲအဲ့ဒါလုပ်ပြီးတော့ရှင်းခိုင်းရမှာရှင်းမခိုင်းရသေးကြအောင်လို့အဲ့ဒါလုပ်တယ်ဆိုသိနေရကြတာပဲဒါတော့အဲ့ဒီလိုအကြီးချင်းကြီးပြည့်ကြအောင်ဆိုပြီးတော့ကိုယ်ရဲကိုယ်ရပေါ်ရလေးဒီကိုယ်ရဲလိုက်ပြီးတော့ရှိလို့ရှိတယ်စိတ်စိတ်ကြံမှုကအစယုံနာလေးပိုင်ထားပြီလားမလဲယုံနာအကြောင်းကျိုးလေးဆက်နေပြီးတော့ပြီလားဒီမှာတစ်ဆက်ဆက်ပြီးတော့အားလုံးလို့ရှိရင်အရှိကံဖြစ်တဲ့အိက္ခလူတရားတွေဟာစိတ်စိတ်နဲ့နဲ့ရှိတဲ့ရှုလို့ပေါ်ပြီးတဲ့ပုဂ္ဂိုလ်ကြီးမမြဲကြောင်းကိုပေါ်ပြီးမျက်စံဖြောက်ရပြေးနေတာဒါသိကြပါလားကျန်ရတယ်မှလည်းအတိအကျပြတ်ထားတာပဲနိစ္စဓမ္မာဟိကိလေသာအတ္တသဘာဝကနိစ္စတံပဋိရှိခံဒီနာမရှိမှဤနိစ္စဓမ္မာဖြစ်ပေါ်ပြီးကြွယ်ကြောက်သွားကြတဲ့ဖြစ်ပြတဲ့ရုပ်နာသင်္ခါရအနိစ္စလူရဲ့တရားတို့နိစ္စတံပဋိရှိခံဒီနာမမျက်စီနေကြတဲ့ရှိကိုမျက်ခံကြလို့ဤတနည်းနိစ္စတံပဋိရှိခံဒီနာမမမြဲသောဝေခန့်ဆောက်ရပေးကြတယ်ဘူရိယဝန်ခံဆောက်ကြပေးပါတော့အနိစ္စမြည်တဲ့ယုံနာတရားတွေကဟမ်ဆောက်ကြပေးကြတယ်ဘယ်လိုဆောက်ကြပေးပါလဲမြည်တည်ကြတဲ့အဖြစ်ကိုမြင့်ခံတယ်ဆိုတော့ဒီစကားကိုဆောက်လိုက်လို့ဒီလိုယူမလဲအမြဲဘူးလို့ဝန်ခံဆောက်ကြပေးတယ်ဆိုတော့အဲ့ဒါဟုတ်လားဟုတ်တယ်မလားဘယ်ပုဂ္ဂိုလ်တို့အာဝန်ခံဆောက်ကြပေးတယ်လဲလို့ဆိုတော့ဒါနံတာနံဟဲ့လားရှုတိဒီကြတော့ပုဂ္ဂိုလ်တို့အာရှုတာပြီလို့ကြတော့ပုဂ္ဂိုလ်တို့အာဒါပဲသာဓုဆိုတာဟုတ်လားဒီကြီးကဒါမှအနာပြီရှုနေကြတာဟုတ်လားသာဓုကတကယ်တိုက်တဲ့ဆိုင်တွေပရမတ္ထာပြီပါမလားဒါနံတာနံပေါ်သေးကိုရှုလို့တိတိနေကြကုန်တော့ဒီဒီနေကြကုန်သောပုဂ္ဂိုလ်တို့အားနိစ္စတာပဋိရှိပန်နိနာမမမြဲကြောင်းဝခံဆောက်ရပေးကြတယ်ဟိုဒီခံများရဲကဖမ်းပြီးတော့ပေါ်လို့အမှုကမပေါ်တော့လည်းတို့ရိုက်စစ်တာကိုကျေးမပြီးနှိမ့်စစ်တာတော့ရဲတွေကကြီးပါလာတာအာရဏာတာနောက်တော့ဘာဖြစ်တော့ဟမ်ဝခါဆောက်ရပြရတော့ခလာဒါပဲစိတ်စိတ်နေနေကိုတခါတည်းကိုစစ်မှာဆက်ရမလားဈာမဖတ်တယ်မှာသူကကျုပ်လုတ်ပါတယ်ကျုပ်ကနကျုပ်လုံးမိပါတယ်ဆိုတာပြောတာပဲနော်သူကဖုံးထားတာတတလုံးလိုပါလို့တန်လျာလုံးကဒီမမြဲတဲ့ယုံနာတရားတွေကိုမြဲတယ်ဆိုတဲ့အစွဲဟာဘာလို့လဲပန်းနေပြီဘွားဘုံများတော့ကမြဲတယ်ဟဲ့လားငြိယူကကြည့်ဖြစ်လာတယ်ငြိတိကပဲကြည့်ဖြစ်လာတယ်ပေါ့ဟဲ့လားမလားဟဲ့ဒီလိုအများနဲ့ကြောင်းတဲ့ခုလေးတွေကိုသူဖြစ်ဆက်လိုက်ပြီးတော့မရှိတော့မြဲတယ်ပဲသိနေတာပဲဒီအစွဲကဟဲ့လားမြဲတယ်သိနေတဲ့အစွဲကိုစိတ်ကင်းနေတဲ့ပြစ်သွားအောင်လို့အတင်းတို့ပြီးတော့မှောက်ဖို့လို့ရှိရင်မမြဲတာသိနိုင်ပါ့မလားမသိဘူးဟဲ့လားဒါတော့ကြည့်တင်ကြတဲ့ပုဂ္ဂိုလ်တို့အားသာဆောက်ရပြီးတော့မျိုးစုံဆောက်ရပြီးတယ်ဆိုတော့ဘယ်လိုအနည်းအားဖြင့်ရှိတဲ့ပုဂ္ဂိုလ်တွေလဲဒီမျိုးအတ္တနောတဘာဝိနာတို့ကမှပြတ်ထားအတ္တနောမိစေနာတဘာဝိစေမျိုးအတ္တဘာဝိနာထိုးသဘောအားဖြင့်သာထိုးသဘောဝလက္ခဏာအားဖြင့်သာထိုးကိုကြီးအဲတနည်းစေမျိုးအတ္တနောတဘာဝိနာကိုကြီးသဘောလက္ခဏာအားဖြင့်ကိုယ်စီသဘောလက္ခဏာဆိုင်လာသာနာတနာရှိပြီလို့ကြတဲ့ပုဂ္ဂိုလ်ကြီးကိုယ်စီသဘောလက္ခဏာမရှိသေးဘူးဆိုလို့ရှိရင်အမြဲတမ်းသိနိုင်ပါမလားသိနိုင်ပါမလားဒီနေ့ကသံတော်တော်ဝင်လာဆိုတာပါပြပါမှန်းလို့ဟုတ်လို့ရှိခိုင်လိုက်ပြီးတော့ရှုလို့သဘောလက္ခဏာမျိုးကိုယ်စီသဘောလက္ခဏာမျိုးဆိုရင်ပထမဆုံးသိရမှာမဟုတ်လားအဲ့လိုသိပြီးမှအရှိခံရတဲ့
သဘောတရားလေးတွေဟာပေါ်ပြီးတော့ကြောက်သွားပေါ်ပြီးတော့ကြောက်သွားပေါ်ပြီးတော့ကြောက်သွားစိတ်စိတ်နဲ့နဲ့မှရမှာနားလားရေခါကိုစိတ်စိတ်နဲ့နဲ့စစ်နိုင်မှာအမှုပေါ်တာဆန္ဒမလားရေခါစိတ်စိတ်နဲ့နဲ့မှတ်နိုင်မှာဟုတ်လားမငဲတဲ့တရားတွေကကျုပ်တို့ခင်ဗျားတို့ကသိနေရအများတယ်လို့သိနေတာအခုကမှစိတ်စိတ်နဲ့နဲ့မှတ်ကြည့်တဲ့ခါကျတော့ကျုပ်တို့တော့ဆောက်ရက်ရရပြီမဟုတ်လားမငဲဆောက်ရက်ရရပြီမဟုတ်လားဆိုတာဘာလို့တော့မှာစိတ်စိတ်နဲ့မှတ်ကြပါမှတ်တဲ့ခါကျတော့ဟုတ်လားပေါ်ဆက်ကမှတ်လို့ပေါ့ကြည့်အောင်လို့မိအောင်ဒါကအေးဒီဆက်ကြတဲ့ကြံတော့ပါအဲရှိမှကြပါအဲဒီကျုပ်လို့ရှိရင်တော့တဘာဝလက္ခဏာလေးပထမဆုံးကြည့်လာမှာလေရိုးရိုးရုပ်နာတဘာဝပြရပါတော့ကြောင်းကျိုးတဘာဝဒါတွေကြည့်လာရတပညာတွေရောက်ပါတော့ဒီမှာတစ်ချက်ဆက်ပြီးတော့အာရုံတွေလုပ်ကြည့်ရင်ကလားအဲဒါကတူးတဘာဝတွေဆက်လာမှာဒီလက္ခဏာတွေကြည့်လာပါရှင်းပေါ်ပြီးတော့ကြောက်ကြတော့ငြင်းတဲ့အိက္ခလက္ခဏာတွေပါအဲ့ဒါမှဥပဒနာညာမျိုးဖြစ်လာပါအဲ့ဒီဥပဒနာမျိုးဖြစ်လာတဲ့အခါမှာအဲ့ဒီဥပဒနာမျိုးဖြစ်လာတဲ့အခါမှာဒီလိုစိတ်အလိုကြောင့်လွတ်ထားတဲ့အမျိုးမျိုးမရောက်တော့ကာမတုခာတိကနိယောကအဲ့ဒီလိုအဆုံးတည်းလွတ်သွားပြီဒီလိုအထုတ်နိုင်ရတဲ့အတွက်ရသော်ပြခွင့်ပြုရဲ့ပင်မယုံမြတ်ရှိနေတာမဟုတ်ဘူးတကယ်ကိုသနေပြရရှိနေတာအဲဒါပင်မယုံမြတ်ရှိနေကအတ္တကိဉ္စံယောဂါဆိုတာလည်းမရှိတာဘူးမရှိတော့သူတို့နှစ်ဆုံးကလွတ်တယ်ဆိုလို့ရှိရင်အဲ့ဒီနှစ်ဆုံးရဲ့ကြားဟာသိပြီမှာလားဒါပဲဒီတော့တတိယလူသူမှာဒီကြီးလေးကတုတ်ဆောင်ရတာရေကျက်ပေါ်လာပြီဘာလဲရေကျက်ကကိုပင်မသိရမရှိရအောင်အပွေးမြတ်အောင်ဒီတိုက်ခန္ဓာခံရေချိုးတာချိုးပေါ်တော့မလားနှေးချင်းပြီးတော့နေတာနေဒီတော့အရာကိုဖြတ်တာကိုနေဆိုတာပါလေရေကျက်ပေါ်လာပြီမလားကိုပင်မရှိရမှုမရှိရအောင်ဆိုတာဟောအကျိုးပေါ်ရေကျက်ပေါ်လာတယ်အဲ့ဒီလိုပင်မရှိရမှုမရှိရအောင်လို့ခွင့်ပြုတဲ့ဒီစီလေးပါတုံးထောင်တဲ့အခါမှာအပွေးမြတ်အောင်နေတဲ့အခါအရာကိုဖြတ်တာအောင်လမ်းလျှောက်တာလျှောက်လို့နေတဲ့အခါမှာအဲ့ဒီတာယာမှုမရှိရအောင်လို့ဒါစိတ်လူကြဆွတ်ထားကကမ္မတုခာတိကဒီယောဂဆိုတာဒီဘုရားမြတ်ရဲ့အဆုံးလို့ရအောင်ဆိုပြီးတော့ဟောရှိမှမလို့ဒီဆက်ပြောတာဟုတ်လားအစာစားပြီးတဲ့အခါကျတော့အစာကြည့်ရအောင်ဆိုပြီးတော့ဟိုချက်ဖို့စီးစီးအစာကြည့်ရစီးစီးစားလိုက်တာဘယ်လိုဖြစ်ရတာဟင်ဆက်ချက်မှာဥရောအောင်လုံးဖြစ်တော်မူပေါ့ဟုတ်လားသုံးဆောင်ရတဲ့ပြည်ကြီးပေါ်မှာအခုဥပပကမက်ခေါ်တဲ့ဥပဒနာမက်ရှိရှိမှမလို့ဆက်ထက်ထက်ပြီးတော့ကိုယ်လုံးကုလူနဲ့အစာကိလေသာအစာမကြည့်တာမကြည့်တော့ဘူးဟောပြေးသွားတယ်အဲ့ဒါကောင်းတယ်ဒါမှလို့ဘူလာရောက်တဲ့အကျင့်ဖို့လို့သိဘူးဒီကြည့်မှပฏิပဒါလို့ခေါ်တာပဲအဲ့ဒီမိကြည့်မှပฏิပဒါအကျင့်လမ်းကိုသူစိတ်ကံတိုင်းမှလိုက်နိုင်ကြပြီးတော့လို့ပြတ်သွားပြအလိုတော်ကြတကယ်ကမနာအစ်တကယ်ဘိက္ခုအစ်တကယ်ယတိအစ်တကယ်သဘောတဏပေါ်ဒီအစ်ရှင်နေလို့သူစောက်ပွားများအထင်လာရပါသည်လို့ဒီလိုဆိုအနေနဲ့ဆက်လုပ်ပါမယ်Thank you.